Academy Pipego and Naya with so named a yaw la cabby. Media regular, human sighted at Tane, Pija to Akere, the old sound and alaya video five, Janala, Jango, Disappe to Abame. Inglava breathe as ye, the kid to carga, take them in the middle and in a yeti kere, Academy mean the meat on and alangaro, a kuso ye, midasu, a yere go da usapi nebi, and dupinalo de alongo, solo like be babe, pipari. သရုပ်ဆောင်နန္ဒလိုင်ဟာမြန်မာနိုင်ငံရဲ့အချမ်းသာဆုံးတထေးတအူဖြစ်တဲ့စေကဘာကုမ္ပဏီရဲ့ဆက်ခံသူဦးစီတီဟာနဲ့လက်ထပ်ပြီးနောက်ပိုင်းမှာတော့အနုပညာအားလုံးကိုဆွလွတ်ခဲ့ကာတာသမီတွေနဲ့ခင်မုံဖြစ်သူအတွက်သာသူမရဲ့ဘဝအားလုံးကိုပေးဆက်ထားတာလည်းဖြစ်ပါတယ်။ရခုလက်ရှိမှာတော့သရုပ်ဆောင်နန္ဒလိုင်ရဲ့ခင်မုံဖြစ်သူဦးစီတီဟာကဖန်စီထိန်သိမ်းခံထားရတာဖြစ်ပြီးသရုပ်
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။အနောက်ရောင်ဝတ်စုံနဲ့ပွဲတက်လာခဲ့တာလည်းဖြစ်ပါတယ်။အနောက်ရောင်ဝတ်စုံဝတ်ဆင်လာပြီးပွဲတက်လာတာကြောင့်အလုံးထဲမှာထင်ထင်လင်းလင်းဖြစ်နေခဲ့တယ်လို့ထူးထူးခြားခြားလည်းဖြစ်နေခဲ့တာဖြစ်ပါတယ်။မီဒီယာတစ်ခုကဘာကြောင့်အနောက်ရောင်ဝတ်စုံကိုဝတ်ဆင်လာလဲလို့မြင်မြန်နဲ့ချိန်မာတော့တယောက်ဆောင်နန္နာလိုင်းကအခုလိုခက်ချီချီပဲပြောကြားသွား